မင်္ဂလာအားကိစင်ဆက်ဖော်ကနေပြန်လဲကြိုဆိုပါရနော်ဒီလိုမဲ့အစီအစဉ်ကတော့ Arsenal Transfer News အစီအစဉ်ဖြစ်ပါတယ်နော်ကျွန်တော်ဟို Arsenal ဒီ signing Fabio Vieira တကောင်လေးလုပ်ပြီးွားရခုအဲ့ဒီ Enketia ကိုလည်းရှားဆိုတဲ့တိုးထားတယ်ပြီးတော့ဒီကစားသမားအမြောက်များနဲ့လည်းနည်းနည်း link ဖြစ်နေတဲ့အနေအထားမျိုးမှာကျွန်တော်နေဒါတူးချင်းတော့မလုပ်တော့ဘူးကွာကျွန်တော်အရင်တော့ကတော့ဒီ Darwin Nunez sign လာတော့ Haaland sign လုပ်တာတော့နော် Bissouma ကို Spurs sign လုပ်တာအဲ့ဒီမှာတော့ကျွန်တော်တူးချင်း video လေးမျိုးလုပ်ရမယ်ဒီခုကကျတော့နည်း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  Fabio Vieira sign လာလေးရနေကြာသွားပြီတခြားဒီဘယ်လိုခေါ်မလဲ breaking news လို့မျိုး breaking news ကိုလောလောလတ်ဒီ Eddie Nketiah ရဲ့စာအုပ်စာတန်းတိုးထားတာရှိနေတယ်ဆိုတော့ကျွန်တော်အနေနဲ့ဒါနော် Arsenal transfer spree ကြောင်းအနေနဲ့ပြောမယ်နော်အခုသတင်းတွေရတက်နေတဲ့ပုံစံရ Arsenal ဒီစုစုပေါင်းဟိုနေရာဒီမှာဒီ2022 2023ရာဒီမစခင် transfer window မှာစုစုပေါင်း transfer spending တန်း200ကျော်လောက်လုပ်မယ်ဆိုပြီးသတင်းတွေထွက်တယ်အခုလက်ရှိနေထိုင်ရကြည့်မယ်ဆိုလို့ရှိရင်ဟို Fabio Vieira ကို35သန်းနဲ့ခေါ်ထားပြီးပြီးနောက်တစ်ကောင်ဒီ Nketiah ကိုဆောက်တဲ့တိုးထားတယ်ဒါ Fabio Vieira အကြောင်းအရင်ပြောရမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့တက်မှာပွင့်လင်းွာမတည်ဘူးမကြဘူးအရင်တော့ကတော့ပေါ်တိုနဲ့တော့တက်မှာ Champions League ဘာညာမှာတော့တပွဲမှာ start လုပ်ထားတယ်လို့မကြုံတွေ့ရဘူးဒါပေမဲ့ဟိုမှတ်ရရတော့ဘယ်လိုခေါ်မလဲဒီဘာလဲ Liverpool နဲ့ပွဲမှာ तू ဟိုကနေဝင်လာပြီးတော့နည်းနည်းကစားခြေစမ်းပြလေးနည်းရှိရဆိုပြီးတချို့ကတော့ notice ဖြစ်ကြတယ်ဆိုတော့ Gakpo is a good little player ဟိုဘယ်လိုခေါ်မလဲအသက်22နှစ်ပဲရှိသေးရယ် Portuguese သား Porto ကနေပြီးတော့ Porto ကလူမွေးရပြီးတော့ Gakpo ဆိုတော့မဆိုး is a good signing ဒါပေမဲ့တစ်ဖက်ကပြန်ကြည့်ရမယ်ဆိုတာ is he a priority priority ဆိုတာတကယ်အရေးပါတဲ့လိုအပ်တဲ့နေရာလားအဲ့ဒါကိုကျွန်တော်ကြည့်ရမယ်ဘာလို့ဆိုမနေ့ကရာသီကုန်တဲ့ကမနေ့ကရာသီကုန်တဲ့မဟုတ်ဘူးမနေ့က January လောက်ထဲကျွန်တော် Aubameyang ကို Barcelona ကိုလာပေးပစ်လိုက်ပြီးရဲ့ဟိုကကျွန်တော်အနေနဲ့အဓိက priority signing နဲ့ January transfer window မှာတွေကလိုအပ်နေရာဖေကစားပေးနေရာလဲဆိုတာ attacking နေရာဒီ striker နေရာเนาะ center forward နေရာအဲ့ကြောင့်ကျွန်တော်တို့ဘလို့ခေါ်မလဲ publicly ပဲလူသိချင်ကြဒီ Vlahovic တို့ဘာလို့လိုက်တယ်မရပါဘူး Juventus ကပဲခေါ်ရတယ် Fiorentina ဆီကနေဆိုတော့အဲ့လိုမျိုး striker တကယ် priority signing မျိုးဖြစ်နေမှာရှိပါတယ် striker link နေရာလဲဟို Gabriel Jesus ဆိုမျိုးရှိနေတယ်အဲ့လိုအဲ့ကြောင့်ပြီးမှပြောမှာဒါပေမဲ့အဲ့လိုမျိုး striker priority ဖြစ်တဲ့နေရာချိန်မှာဒီ queen လဲ attacking နေရာမှာပေါ့လေတော့ right wing လဲပါတယ်ကွာ right wing လဲကစားနိုင်တယ် Fabio Vieira ဆိုတော့ဒီ queen လဲ attacking နေရာနဲ့ right wing နေရာမှာအရန်ပုံစံမဟုတ်ဘူးဘာလို့လဲသူစကောင်လဲကြော်မှာမဟုတ်ဘူးကွာ OD ကောက်လဲသူကြော်မှာမထင်ဘူးပြီးတော့ OD ကအနောက်မှာကစားနိုင်တာလဲ attacking midfield နေရာမှာဒီ Smith ကိုလဲရှိသေးတယ်ဆိုတော့ဟိုအဲ့လိုမျိုးနေရာမျိုးမှာတုံးဖို့တသက်ကြီးအဲ့လိုမျိုးခေါ်တဲ့ပုံစံမျိုးကျတော့ it makes you question ကွာနည်းနည်းလေးဘယ်လိုခေါ်မလဲမိကွန်းထုတ်စရာလေးတော့ရှိရပါတော့ priority မသိရလားဘာညာပေါ့ပြီးနောက်တစ်ခုကကျွန်တော်တို့တင်မှာအခုပုံစံရကြည့်မှဆိုရှင် KVH Jesus တကောင်လဲကိုခေါ်မဲ့နေထားမျိုးဖြစ်သွားပြီတခြားဟို striker comment နေထားမရှိတော့တခြား attacker comment ပုံစံမျိုးမရှိတော့တင်ပါ Rafin Habanya comment ကွာအဲ့မဲ့ကျွန်တော်မြန်မာတော့မထင်တော့ striker တော့တည်ကြတယ်မခေါ်တော့တော့ဘာ Jesus နဲ့ Nketiah နဲ့ပဲသွားမယ်လို့ထင်အဲ့တော့ကျွန်တော်အနေနဲ့ကဒီဟိုဖြစ်ပါမလားပေါ့ဘယ်လိုခေါ်မလဲ is that enough goals in this team ဒီအသင်းပေါ်မှာကျွန်တော်တို့အသင်းမိနစ်ကလည်းတင်မ9သွင်းအားနဲ့အသင်း62ခုပဲတင်နေပြီးများလိမ့်မှာအဲ့လိုအသင်းအပေါ်မှာကျွန်တော်တို့အနေနဲ့ဟိုဖြစ်ပါမလားပေါ့ဘယ်လိုခေါ်မလဲနည်းနည်းဟိုကျင်းတရောင်းနေပါမဖြစ်မနေကိုသွင်းရအောင်မယ်ပါတယ်ဆိုလို့ရှိရင်ဘယ်သူသွင်းမလဲပေါ့တဲ့မှာအဲ့လိုပုံစံလေးရောနည်းနည်းဆိုရင်တော့ရှိရပါဗျဆိုတော့ anyways ဟိုကစားသမားရောက်လာပြီဟို22နှစ်သားဟိုကောင်းပါတယ် highlight compilation ဘာညာကြည့်ရသည် YouTube video တွေကြည့်တော့ကောင်းတယ် he's very skillful ကွာ the Bernardo Silva ပုံစံ player မျိုးလေး attacking midfield ရတယ် force 9လည်းကစားတတ်တယ်ဒီ right wing မှာလည်းကစားတတ်တယ်ဆိုတော့အသုံးနေရာလောက် cover ကောင်းလုပ်နေတဲ့ကစားသမားအသက်က22နှစ်ပဲရှိသေးရဲ့ဘာမများပြောနေအောင် Portuguese မှာ creative ဖြစ်ဆုံးကစားသမားတကယ်လဲဟုတ်တယ် statistically ရသူကပွဲရ14ပွဲလောက်ပဲကစားထားတာကို sorry ပွဲ20လောက်ပဲကစားထားတာကိုသူကဗာလဲဟိုက14 goal တော့ goal assist goal ဖန်တီးမှု14ချိန်ရထားတယ်ဆိုတော့it's good ကွာတိလာမဆိုးဟိုကအဲ့လိုမျိုး one for the future ပုံစံမျိုးပြီးတော့ one for the future ဆိုဟိုပေါ့ဘယ်လိုခေါ်မလဲ debt ပေါ့လေ debt တော့ကောင်းတော့ဘယ်ဆို OD ကအနေနဲ့နည်းနည်းခြေစမ်းပြနေဦးပါညာအချိန်မျိုးရှိရဆိုလို့ရှိရင်သူ့အနေနဲ့ဝင်လာပြီးတော့ဒါဘွဲတစ်ခုပြောင်းနိုင်တယ်ပြီးနောက်တစ်ခုကကျွန်တော်တို့နောက်နှစ်ကြာလို့ရှိရင် substitute ကလည်းငါးကောင်လေးလုပ်လို့ရတဲ့အနေထားမျိုးမှာဒီစားသမားကကျွန်တော်တို့ဟွာအရန်ကုန်မှာဖြစ်ဖြစ်ဘွဲတစ်ခုပြောင်းမှုဖြစ်ဖြစ်နော်လုပ်လို့ဟွာဘယ်လိုခေါ်မလဲဘွဲတစ်ခုပြောင်းမှုဖြစ်ဖြစ်လိုအပ်တဲ့ကစားသမားတကောင်ဖြစ်လာနိုင်တယ်ဆိုတော့ is a good signing all in all ဒါပေမဲ့ဒီနေ့မိကုန်းထုတ်စရာကျွန်တော်ဆောကပြောလို့ priority ဟုတ်ရလားပေါ့เนาะဒီပတ်စံကိုတခြားကျွန်တော်တို့တင်ပါ
กวยเลยดีปาร์ตี้อย่างมาตรงตรงไลน์ปูไม่ตื่นตัวล่ะดีสไตรค์เนี่ยมาเนาะตาร์เก็ตแมเนจเกอร์ด้วยถ้าทุ่งไหนไม่กองไอ้หมูเนี่ยมีก็ถูกแต่แม้กว่าก้าวมาคือไซนิ่งเนาะปีหน้าดูก่อนตัวมันเนี่ยมาตัดลายปูนี่เนาะเอดีเอ็นเคทียเอดีเอ็นเคทียนี่เนี่ยนัมเบอร์14ชูบิโออาร์เซนอลมาซาจุตะตันงานนี้ซาจุตะตันถ้าตัวไล่ไปสู้บิโอตะตินนี่ถั่วตะบะลูกค้าปองตะตินรู้บะปอดลีตะตินถั่วผิดออกผิดไหนมาตะบะลูกค้าปองตะตินเนี่ยอะไรโหตะเกเลยว่าเพิ่มไม่รู้ผิดช่วยเจ้าก็ပြောล่ะ well deserve ha song deserve ผิดดิเนาะ you got what you deserve to get လို့ခေါ်မယ်ထိုက်တန်နဲ့ကိုရရှိသွားတယ်ဆောက်တန်တိုးသွားတယ်เนาะ thank you for staying with us ပါတယ်နံပါတ်14နဲ့တန်တယ်เนาะဘာလို့ဆိုတော့တွက်ကြည့်လေငါတို့အဲ့ကောင်ကအခု free နဲ့ဆုံးချုံသွားလို့ရှိရင်သူ့အစားထိုးမယ်ဆိုရင်တန်30ကစားသမားတကောင်ကိုအစားထိုးရမှာနဲ့အတူတူပဲပြော bullshit ဒီလားပြောရမှာဆိုလို့ရှိရင် they all bunch of liarsအဲ့ဆိုကိုတို့ကိုတို့ရုံရုံမော်ဒါပေမဲ့တို့မသိစိတ်ကတော့ယုံရင်မယုံဘူးတို့ကိုတို့လိန်နေတဲ့ပုံစံမျိုးယူပါဘာလို့ဆိုတော့ honestly ပြောပြမယ်နော် I like NKT ရောသဘောကျတယ်နော်သဘောကျတယ်ဆိုတာဘယ်လိုခေါ်မလဲအနှစ်ကလာကာဇက်အခြေအနေမကောင်းနေတော့ကျွန်တော် NKT ရော starting line နဲ့ထည့်ဖို့ပါဘူးပေါ့ကျွန်တော် Barcelona နေပိုင်းမှာပြော NKT ရောထည့်ရောလာကာဇက်တော်တော်ညံ့နေဥပမာလည်းမရှိတဲ့အချိန်ညံ့နေဒါပေမဲ့ကျွန်တော်တို့ Arsenal သင်းရဲ့ခံတော်ဝင်နံပါတ် 14 နဲ့ထိုက်တန်တဲ့ကစားသမားလားသူနဲ့မတိုင်ခင်တော့တကယ်အသင်းကောင်းတော့ဥပမာမြင်လို့ပါလို့ပြောပါရတယ်။အဲ့မတိုင်ခင်ကဝေါ်ကော့ထားပါတယ်။ဝေါ်ကော့ဆိုရဲသူကလည်းသူတော်တော်လေး16နှစ်လောက်နဲ့ကဘာဖလာရဲ့ပိုင်အင်္ဂလန် squad မှာရွေးခန့်ပြီးနာမည်ကြီးခဲ့ရကောင်ပေါ့။ပြောချင်တာကအဲ့လိုကစားသမားမျိုးကြီးဝေးခဲ့ပြီးနောက်ကျွန်တော်တို့ကန်ဝင်ကစားသမား top scorer Thierry Henry ဝေးခဲ့တဲ့နံပါတ်နဲ့ထိုက်တန်တဲ့နံပါတ်လားကျွန်တော်ပြန်စဉ်းစားကြည့်ရမယ်။ For me is not he's not that yet at least ။ Also what has he done go for our club to ba lo bige lo arsenal twa tim la di bige de lo nge de ho de kwa lo nge 2 la 3 la atwin ma lo naw song la 2 la law atwin ma lo chelsea ne 2 go twin ne tu mya ma ri atwin ne be pyo ba twin na go leeds no bawn ne 2 go twin ne everton no bawn ne 2 go twin ne 5 go law twin ne so lo a lo de ne ne le pyan ji lai ma so lo shin no ma so le so le pawn ne le yoe shi ya ba da lo jino pyo chin na ya ho tu wa jino lo wa ho ဒီတော့ဘယ်လိုခါပေါင်းတသိန်းပေးရပြီးလူမျိုးထားမယ်ကစားသမားလားဆိုအဲ့ဒါတော့ကျွန်တော်လက်မခံဘူးဘာလို့ဆိုတော့သူ့တကောင်းတဲ့ကစားသမားကြီးသူ့တော့မရတယ်အများကြီးကွာနော်စကမာကာရုပါဦးကြီးတေမီအေဗရာဟန်တို့ပါဦးကြီးနော်ဒီဖီတာအော်စီမင်နာပိုလီမှာဘယ်လောက်ရတယ်တော့ကြည့်ကြည့်ဘာဘယ်လိုခါပေါင်းတသိန်းမရအောင်နော်မာနီလီဗာပူးမှာလောက်ရှန်ရှန်တောက်ကောင်းနေတဲ့အချိန်တော့အခုဆာဟိုဆာရုပ်တက်မတိုးခင်ဟိုအချိန်ကြီးတယ်ဆိုတော့ဘယ်လိုခါပေါင်းတသိန်းဆိုအဲ့လိုမျိုးအချိန်တွေမျိုးမှာကျွန်တော်တို့ကဒီကစားသမားကိုဘလောက်ကပေါင်းတသိန်းရတော့နည်းနည်းများနေစင်ဗျာဒီလားပြီးတော့နောက်တစ်ခုကကျွန်တော်တို့သူ့စီကကျွန်တော်တို့တနှစ်ကိုဘယ်နှကိုမြင်ရလဲဘယ်နှကို how many is he gonna score 15ကိုအတွင်းမလားပရီးမီးယားလိမှာ15ကိုအတွင်းရင်ဒါသူ့အနေနဲ့အချိန်တွေတော့ကောင်းတယ်မလား15ကိုအတွင်းနိုင်မလား19တော့အတွင်းနိုင်မလားအဲ့ပြန်ပြီးကြည့်ရမှာကွာအဲ့တော့မသိဘူးကျွန်တော်တော့ဟိုနည်းနည်းတော့ iffy ရဖြစ်တာပေါ့ကွာသူ့ညံမှာသူ့ဇောက်တန်မတိုးဘဲနဲ့လက်ကိုလို့ပြီးတော့နော် Jesus နဲ့ now striker တဲ့ကောင်ကွာနော်ဒီအော်စီမန်ဖြစ်ဖြစ်အော်စီမန်ကကောင်းတော့ပေါ့ကွာဒါကျွန်တော်ပြောချင်တာဒီစကမာကာဖြစ်ဖြစ်နော်တိုနီယိုဘာလို့လူဖြစ်ဖြစ်ခေါ်လို့ရှင်ရောပို့ပြီးတော့သဘောကျမလားဆိုတော့ပို့သဘောကျတယ်ဒါမဲ့လေ he and homegrown player ပါညာဆိုပြီးတော့အဲ့လိုမျိုး project ပုံစံကြီးရပီယာနဲ့အဲ့လိုသွားနေရပေါ့ကွာအခုဆိုတင်မှာကျွန်တော်တို့လုံးဝ Liam Brady ကို PVS ကိုဝေခဲ့နံပါတ်ခွန်ဒီနံပါတ်ခွန်နံပါတ်ကိုလည်းစာကာကိုပေးထားတယ်စာကာကတော့ကောင်းတယ်ကွာ young player of the year လည်းနောက်အာဆနယ်ပလေးအော့ဖ်ဒ်ဒ်ယီယာလည်းနှစ်နှစ်သက်တည်းရထားရန်ပလေးအော့ဖ်ဒ်ဒ်ယီယာပလေးအော့ဖ်ဒ်ဒ်ယီယာမှာနော်မနေဖြစ်လာဆိုထားစာကာကတော့ပြည်ကျွန်တော်ဒက်နစ်ဘာကတ်နော်ရောဘတ်မန်ဘာစီလူမျိုးကစားသမားကြီးဝေးခဲ့တဲ့နော်ဒီနံပါတ်30ကိုစမစ်ကိုဟီယန်ထွက်ပဲစာကာလိုဟီယန်ထွက်ပဲစမစ်ကိုပေးထားတယ်ပြီးနောက်အခုဒီနော်အဲတီယရီအွန်ရီကိုအိုဘာမီယန်တို့ဝေးခဲ့တဲ့နံပါတ်14နော်အဲ့ဒီအင်ဂီဒီယာကိုပေးထားဆိုတော့ I mean ti da wa is pr nonsense for me tema ti ta wa period ya ni tha myo ho tru lo ma lo phe ne pr wo bae twa de poun ne myo yi twa pin six money kwa ti la ho now de kaung blo khom tonio ba khom me vita osimano ba khom me so shin si de khu pu pe ya ma ne tu da sa yo ta tan to lai de da ba lo kha ta tain law pe lai de so tema a lo myo pyan pi lo ho a phit da bo kwa so lo a la lo khu le shi arsenal pi wa de ho a bo transfer ho a bo blo khom dandi yi kwa dandy ဆိုမဲ့ဟို extension ရတော့ transfer in and out မဟုတ်ဘူး dandy ဘာလဲအဲဆိုဆာယုတ်တန်တိုးတယ်ဆိုတာဘာဖြစ်ဖြစ်ဟို free နဲ့ထွက်မဲ့ကောင်ကိုကျွန်တော်တို့ဆာယုတ်တန်တိုးလိုက်နိုင်တယ်ဆိုတော့ it's like a new signing ပေါ့ပြောချင်တာတော့ anyways เนาะကျွန်တော်တို့
နည်းနည်းဖူမာလေးအကြောင်းပြောရမယ်ဖူမာလေးအကြောင်းပြောရမယ်ဆိုအခုဟာနောက်ဆုံးရသတင်းတွေညာဒီဖေဗူဗီယရာဆိုင်းလို့ပြီးရအာစနယ်ကလိမ့်တဲ့ကစားသမားတွေဆိုတော့ဒီဖူပင်ဒီ reliable sources တွေဖြစ်တဲ့ဒီ Fabrizio Romano တို့ David Ornstein တို့ဒီလို journalist တွေကပါ report လုပ်နေပါလဲဆိုတော့နည်းနည်း strong report တခုထပ်ထွက်လာတာ lately မှာထွက်လာတယ် IS ကနောက်တန်းကစားသမား Lisandro Martinez သူ့ဘာအာစနယ်ကတန်း30နဲ့ကန်လန်းတာကို IS ကပယ်ချလိုက်တယ်လို့ပြောတယ်။ပေါင်တန်း30နဲ့ကန်လန်းတာကို So it came out of the blue ဘာဘူးမှလည်းမထင်တာကိုဒီ Fabio Vieira လို့ပဲတည်မှာအဲ့လိုပုံစံမျိုးအကယ်၍သာအဲ့ဟိုကန်လန်းတာကိုတကယ်ကန်လန်းတယ်လို့ကျွန်တော်ယူဆလို့ရရပါဘာလို့ဆိုတော့မဟုတ်ဘဲနဲ့တော့မပြောဘူးထင်တယ်။ဟို Fabio Vieira ဆိုကန်လန်းလိုက်တယ်ဒါပေမဲ့ကန်လိုက်တာမဟုတ် release clause ပေးလိုက် release clause ဆိုကန်လန်းလိုက်တာကန်လန်းလိုက်တာကို Porto က accept လုပ်လို့ရောင်းလိုက်ရတာပေါ့လေ။ So အကယ်၍သာအဲ့လိုမျိုး Lisandro Martinez ဆိုတန်း30ကိုသာဟို IS က accept လုပ်ရတဲ့ solution ဒါချက်ချင်းကိုဟိုကဖြစ်မှာဟို Fabio Vieira ရောက်လာလို့ပဲရောက်လာအောင်ဒါပေမဲ့ဟိုကပယ်ချလိုက်တော့မရောက်လာဘူးကွာအဲ့လိုဖြစ်နေဆိုတော့ဒီကစားသမားကြောင့်ကျွန်တော်နည်းနည်းကြည့်ရမယ်ဆိုရင် Lisandro Martinez ကအသက်က24နှစ်ပဲရှိသေးရဲ့ IS မှာမနှစ်ကလည်းကောင်းတယ်သူက left side center back နော် back three မှာကစားတယ် left back လည်းရတယ်သူကလူငယ်တနည်းနည်းလောက်ကကွင်းလည်းအဖြတ်နေရမှာကစားတယ်အာဂျင်တီးနားမှာလည်း line up ဝင်နေရရဲ့ကစားသမားတူဘူးပေါ့လေပြောနေတာတော့is good ပါကျွန်တော်ကကြိုက်တယ်အဲ့ကောင်ပြောမလားပြောပါဘာလို့ဆိုတော့ကျွန်တော်ပြောနေတာ KPL ကိုပါလို့နေရအောင်လေဖြည့်လို့ရတယ်တေချက်နှစ်ချက်ကဒီ TNA တို့ပါလို့เนาะ TNA ဆိုခဏခဏတန်ရတယ်ကွာလက်ဘက်နေရာကိုလည်းကောင်းကောင်းဖြည့်လို့ရတယ်ပြီးရင်ဘယ်လိုခေါ်မလဲဟိုပွေးပိုင်9နေလို့ back 3ကစားတော့မယ်ဒါမှမဟုတ်ကွင်းလေပါမှာအဖြတ်လို့ထိန်းတော့မယ်ပါညာ solution ဒီကောင်ကောက်ထည့်ပြီးကျွန်တော်တို့မျိုးပြောင်းလို့ရတယ်ဆိုတော့အဲ့လိုအနေထားမျိုးတွေမှာကျွန်တော်သဘောကျတယ်သဘောကျတယ်ဆိုတာမားရဲ့ဝတ်သူကစားရပုံစံဒါ Romero ဘာလို့ပုံစံလိုမျိုးသွားရလို့ကျွန်တော်ထင်တယ်ကောင်းတယ် IS မှာကျွန်တော် IS ဘွေရောအများကြီးလို့မကြည့်ပါဘူးဒါပေမဲ့ဟိုသူ့ပုံစံ technically သူတော်တော်ကောင်းတယ် good on the ball ဟိုပြီး left side center back ကဘယ်တန်ပုံစံမျိုးမှသူတော်တော်လေးကို long ball ပါနဲ့ကစားပါတယ်တော်တော်ကောင်းတယ်ဆိုတော့ it's good ကွာလိုမျိုးတည်းမှာတကယ် confirm bit လိုမျိုးတကယ်လုံးလိုက်တယ်ဟိုအသင်ကမယောင်းလို့လားမရောအခုထပ်ပြီးတော့ push လုပ်သွားဖို့ရှိရဲ target အနေနဲ့သွားနေရဆိုတော့ဒါမဆိုးဘူးတိလားပြောချင်တာနော်ဒီကောင်ကတန်း30တောင်းထပ်ခေါ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်မဆိုးဘူး striker ခေါ်နေတာဆို striker ကိုခေါ်ရမယ် striker အကြောင်းကျွန်တော်ပြင် Jesus နဲ့ဟိုအားနဲ့အကြောင်းကျွန်တော်ဆက်ပြောနေပြောမနော်ဒါပေမဲ့ပြောချင်တာအခုဟိုအသင်းကိုအားဖြည့်နေပုံစံရတော့ကျွန်တော်အားရမဆိုးဘူးဒီဒါ line up မဟုတ်ကွာဒါပေမဲ့ကျွန်တော်တို့နေမာမာထန်ထန်ကစားနိုင်တဲ့နော်ကွင်းလည်းအဖြတ်2နေရ3နေရတော့ကောင်းကောင်းရရကစားအဲ့လိုကစားမှိုက်ဆိုအာဒီတာရမ်းကြိုက်တယ်ပေါ့ဒီလားအဲ့လို2နေရ3နေရရကစားမှိုက် specialty position ဇင်ချန်ကိုပေါ့ကျွန်တော်ဇင်ချန်ကိုလည်းကောင်းလို့ဆိုတော့ဒီကောင်ကပိုကြိုက်တယ်ဟုတ်ပူမာလို့ပါပူပြီးတော့ဘယ်လိုခေါ်မလဲ left back ပါညာကစားရင်လည်းပူပြီးတော့ solid ဖြစ်မယ်ဆိုတဲ့ပုံစံမျိုးကျွန်တော်ထင်လို့ပြောင်းလို့ရမယ်ထင်တယ်ဟုတ်လား CDM ပါညာမှာလည်းအကယ်၍ကွာပါတီတန်ရရွာအနေနည်းနဲ့လောက်ကောင်ကအဆင်မပြေဘူးဆိုလို့ရှိရင်ဒီကောင်တုံးလို့ရရကွာ CDM အဖြတ်နေရမှာဆိုတော့ anyways ကျွန်တော်အဲ့လိုမျိုးတော့ထင်တယ်ပြီးတော့အဲ့လိုမျိုးဘောလုံးလေး receive လုပ်ပြီး turn တာလေးပါလေးလည်းကောင်းတော့ Twitter မှာ compilation တွေပါတက်လာကျွန်တော်ကြည့်ရဆိုတော့မဆိုးမဆိုးပါဘူးဆိုတော့ it's good နော် it's good decent signing ပြောရမယ်ဆိုတော့ရောက်လာရင်ပေါ့လေတင်မှာဟိုအဲ့လို target လေးလုပ်နေရတယ်သဘောကျပါတယ်နောက်တစ်ခုကကျွန်တော်ဘယ်သူရှိမလဲဆိုတော့ကျွန်တော်တို့ဒါကတော့ worst kept secret in the world ပေါ့နော်ဒါ KPL Jesus သူကတော့နောက်ဒီတစ်ပတ်နှစ်ပတ်လောက်အတွင်းတော့ Arsenal ကိုအတင်းကိုရောက်မယ်လို့တော့ကျွန်တော်မများခံမှန်းနေကြတယ်သူခု Brazil မှာ international duty ပဲလေပြီးပြန်လာဖို့အနေထားမျိုးမှာရှိနေပြီကွာ holiday သွားနေပြီဆိုတော့ဒါသူကပြီးတော့သတင်းနောက်ပိုင်းတက်လာတယ် Arsenal ရဲ့ဒီ bid 42တန်းလား3တန်းလားမသိဘူး Arsenal bid ထားရပေါ့ပေါင်43နဲ့ Man City အဲ့တော့ accept လုပ်ဖို့ Man City ကို PR ပေးနေပေါ့ကွာအဲ့လိုပုံစံမျိုးလေးတန်းဒီကောင်ကတော့မဖြစ်မနေရောက်မယ်ကစားသမားလို့ထင်တယ်ဒေချာပေါက်လည်းကျွန်တော်တို့ number 1 target လို့မျိုးလွန်ခဲ့တဲ့ဒီမေလမကုန်ခင်လောက်ထဲကဒီယာလီမပိတ်ခင်လောက်ထဲကကျွန်တော်အတန်ထွက်နေဆိုတော့ဒါ attacking signing မှာ Adidas ပြောပုံရဟိုဒီဖြစ်ပေါ်နေတဲ့ပုံရဒီကောင်ကောင်ပဲခေါ်မယ် striker ကဒီကောင်ကောင်ပဲခေါ်မယ် NKT ရဲ့ငါတုံးမယ် out and out striker မကြိုက်ဘူးဟို force 9လို့လို့ပါလို့ဆန်ဆန်ကစားသမားနေမယ်သူသွားမယ်ဆိုရင်ပုံ force 9လို့လို့အဲ့လို wing forward လို့အဲ့လိုမျိုး wing or striker ကိုကစားလို့ရ attack ပုံစံမျိုးသွားမယ်ဆိုပုံစံမျိုးသွားနေပေါ့တဲ့မှာဒီ Man City မှာ Pep လုံငယ်နှစ်နှစ်လောက်ကသွားသလိုဒီ Man ဟိုဘာပါလဲ Liverpool မှာ Klopp တဲ့မှာ Yuta နဲ့ Salah နဲ့ Firmino နဲ့ဘယ်လိုလဲ Mane နဲ့နော်မနေ့ကဆိုလဲ Mane နဲ့ DS နဲ့ Salah နဲ့အဲ့လိုသွားတဲ့ပုံစံမျိုး striker out and out striker မရှိဘဲနဲ့လိုမျိုး wing orattacker attacking striker ညမှာကစားလို့ရတဲ့ဒီ forward player တွေပေါ့ကွာ Jota တို့ Mane တို့အဲ့မှာဟိုမှာဆိုတဲ့ De Bruyne တို့ Bernardo တို့ပေါ့အဲ့လိုမျိုး forward 9မှာကစားလို့ရတဲ့ကစားသမားပုံစံမျိုးကြီးခေါ်နေရတွေ့ရဆိုတော့ဒါသူ့ plan ပေါ့ကွာဒီလားကျွန်တော်တို့အနေနဲ့ဒါကတော့ကိုသိန်းကြီးပြအဲ့လိုလုပ်နေဆိုတော့အားရလားဆိုတော့ကျွန်တော်အနေနဲ့လိုချင်တာကလုံးဝ striker Osimhen ပေါ့လို့ကျွန်တော် fitter ကျွန်တော်တူဦးရဲ့မြင်မှာ fan တယောက်အနေနဲ့ပြောရမယ်ဆိုတော့ Osimhen လိုမျိုး clinical striker နောက်တစ်ဆင့် level တစ်ခုကိုတက်နိုင်မဲ့
ဟာလန်တို့နူးနက်ဆိုပါလို့ဆိုင်းနေတဲ့အချိန်ဟိုဘက်မှာကိန်းတို့ပါလို့ရှိမယ်ရော်နာဒိုပါလို့ရှိမယ်နော်အဲ့လိုမျိုးအခြေအနေမျိုးမှာကျွန်တော်တို့က NKTN ရဲ့ဆိုရင်နည်းနည်းလေး underwhelming ဖြစ်တာပေါ့ကွာဒါပေမဲ့လေ this how you here is how you wants his team this how Arteta wants his team ကွာ Arteta လိုနေတဲ့အသင်းဒီလိုပုံစံဆိုကျွန်တော်တို့စောင့်ကြည့်ရမှာပေါ့လေပြည့်မယ်နောက်တစ်ခုကကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ကခေါ်ပြီးွားရည်ဆိုလို့ရှင်တန်း45တန်းလောက်တော့တုံးပြီးဖြုတ်ရမယ်အဲ့တော့ကျွန်တော်တို့ဒါ45 50ပေါ့ကွာ50လောက်တုံးတယ်ပဲထားလိုက်နော်ကျွန်တော်တို့ဟိုကောင်ကတန်း30နော်ဖီယိုဗီယရာက35တန်းယူပေါင်းလို့ဆိုတန်း30ဂျီဇုစ်ကတန်း50ဆိုကျွန်တော်တို့တန်း80လောက်တုံးပြီးဖြုတ်ရမယ်နော်အဲ့ပါပြီးတော့ကျွန်တော်တို့ဂျီဇုစ်ပြီးွားရည်ဆိုလို့ရှင်ကျွန်တော်တီလီမန့်ခေါ်အောင်မယ်ယူဗီတီလီမန့်ทีลิมันขอมั้ยဆိုရှင်အခုကทีลิมันကတော့ကျွန်တော်မြင်မှာ no brain น่ะပဲတရားရကန်တော့ခေါ်တယ်ねอาร์ติดาဒီကောင်ကို talent id နေနဲ့ဘယ်လိုခေါ်မလဲဒီကောင်ကို concentrate လုပ်ပြီးတော့ဒီကစားသမားငါလို့ရှင်ဆိုပြီးတော့ secondary ဘယ်လိုခေါ်မလဲ short list လုပ်ထားရတယ်တဘောကြတယ်ဘာလို့ဆိုတော့အဲ့ညာကျွန်တော်လိုနေကြပြီးတော့ granite shaka နေရမှာ shaka မကောင်း shaka ကမကောင်းမဟုတ်ဘူး he's not the guy that will take us to the next level ကျွန်တော်တို့ next level ရောက်ဖို့ဒီ champion league မှာနတ်မှန်ဖို့ဟိုဘဖြစ်နေတဲ့ကစားသမားမဟုတ်ဘူး shaka ကအဲ့တော့သူရောက်လာရဲ့ကျွန်တော်တို့မရအခုချိန်ထိဟောအခုတီလီမန့်နဲ့ကြတော့ကျွန်တော်တို့ကဒီကစားသမားအသက်ကလည်း25နှစ်လောက်ပဲရှိသေးတယ်နော်ပြီးတော့အတွေ့အကြုံကတော်တော်များတယ်နော်ပြောချင်တာပြောအသက်ငယ်ပြီးတော့အတွေ့အကြုံတော်တော်များတယ်ဒီကောင်အားလက်လက်မှာငငယ်တည်းက18လောက်တည်းကောင်ကစားတယ်မူနာကိုမှတကောင်ကစားတယ်အာဆင်နယ်နဲ့ပွဲမှောင်တကောင်ပါသေးမူနာကိုနဲ့တွေ့ကောင်ကောင်းတယ်ကွာမဆိုးဟို9နှစ်10နှစ်လောက်ရှိပြီသူရဲ့ first team professional player အနေနဲ့အတွေ့အကြုံကဆိုတော့တက်တာငယ်သေးရေလို့ပြောလို့ရ25နှစ်ပါဒါပေမဲ့အတွေ့အကြုံမိုင်းကနေလားဆိုမနေဘူးတီလီမန့်တော့ကျွန်တော်ကြိုက်အခုအားကြောင့်တီလီမန့်ကိုတူခု25တန်းတန်း30လောက်နဲ့ရမယ်အနေထားရှိရပါဆိုတော့အဲ့ဒါတော့ကျွန်တော်တို့က no brain နာမဖြစ်မနေလဲခေါ်တဲ့နေခေါ်လဲခေါ်ရမယ်လို့ထင်ပါတယ်နည်းနည်းလေးဟောဘယ်လိုခေါ်မလဲ shaky ဖြစ်တဲ့အတန်ကြားတာရောပါလဲဆိုတော့ဒီကောင်ကဟိုဟာ Fabio Vieira ခေါ်ပြီးွားရေဆိုတော့တီလီမန့်ကနည်းနည်းအေးွားယူပါဘူးအတန်ထွက်တယ်ဒါပေမဲ့ကျွန်တော်ကအဲ့ဒါတော့ Fabio Vieira ကိုကျွန်တော်တီလီမန့်နေရာမှာကစားခိုင်းမယ်မထင်ဘူးကွာFabio Vieira ကဒီ OD ကနေရာနဲ့အစကနေရာနှစ်နေရာအတွက်ပြီးတော့ Force 9ဘာညာတစ်ခါလီကစားဖို့အတွက်အဲ့လိုခေါ်ရလို့ကျွန်တော်ထင်တယ်။ Fabio Vieira ဒီ attacking third back သွားမယ်။ Tillman ကကြောဒီ Saka တို့ဘာလို့နေရာဘက် central midfield ဘက်ကိုသွားတဲ့ signing မျိုးလို့ကျွန်တော်ထင်တယ်။ဆိုတော့အဲကြောင့်ဟို Fabio Vieira signing က Tillman ကိုခေါ်ယူနိုင်မှုကိုကျွန်တော်အနေနဲ့ effect ဖြစ်မယ်လို့မထင်ဘူး။ဆိုတော့ဇိုးကဘာဖြစ် Tillman ရောက်လာမယ်တန်း30လောက်နဲ့ဆိုရှင်ကျွန်တော်ဆိုတော့တန်း100ကျော်လောက်ပြီးွားပြီကွာ။ Fabio Vieira gave you Jesus ဒီဒီလမဲ့ NKDR ဆောက်တန်းတူထားမှာဆိုရှင်ဒါပါဖြစ်တဲ့ပင်စာလီပါတို့ပါလို့ပြန်လာအောင်မယ်ဆိုကျွန်တော်9កောင်ကွာဒီလားဟို NKDR ဖယ်လိုက်အောင်ကွာဒီ4កောင်ਨੇ ကျွန်တော်တို့ဒါမနှစ်ကမရှိရဲ့ကစားသမား4កောင်ကျွန်တော်တို့ option အနေနဲ့ရှိမယ်ကွာဒီလားအဲ့လိုမျိုးပုံစံပြီးတော့ကျွန်တော်ဆောက်ပြောလီဆန်ဒရိုမာတီနက်ဆိုပါလို့ရှိမယ်เนาะပြီးတို့ဒါရောက်ရင်တော့កောင်းလာပါကွာတင်မှာဒါဒီအကွင်းလက်အဖြတ်ကောလက်ဆက်လက်စနေဘက်ကောဒီလက်ဘက်နေအောင်အဲ့ကောင်မှရောက်လာရဆိုရင်ကျွန်တော်9កောင်ကွာမဆိုးနောက်ဆုံးနေနဲ့ကျွန်တော်တို့ဒီဟိုထပ်ပြီး link ဖြစ်နေဒါတော့ကျွန်တော်တိတ်တော့မထင်ဘူးကွာဘာလို့ဘာစီလိုနာဘက်ရောက်မယ်ထင်တယ်အဲ့ကစားသမားအဲ့ဒါ Rafinha ကကျတော့ကျွန်တော်တို့ဒီ Leeds United ကတန်း90ကျော်လောက်တောင်းတဲ့အနေထားမျိုးမှာရှိတယ် Arsenal က Rafinha ကိုလည်း line နေဆိုပြီး strong link နေရရှိတယ်ဒါပေမဲ့အဓိကကတော့ဟိုဘယ်လိုခေါ်မလဲအသေးချာဘာဖြစ်တာတော့ဟိုဘာစီလိုနာကတော့သူကသဘောတူညီမှုဘယ်လိုခေါ်မလဲ Rafinha ရဲ့အေးဂျင်သဘောတူညီမှုရပြီးွားပြီရဲ့ဒါပေမဲ့သူကဖီယိုပဲညင်ပါစီကမွေးနေပတ်စံမပေးနိုင်လိစ်ကလည်းတန်း90အောက်သူမရောင်းကြဘူးအဲ့လိုမျိုးနေရာမှာဖြစ်နေချင်းမှာအာနယ်ဂျာကနေဆုလို့ရရင်ဆုလို့ရရင်နေတော့ကျွန်တော်ကတော့8အကြောင်းပြောင်းရွှေ့ဖြစ်မယ်တော့မထင်ဘူးကွာဘာလို့ဆိုကျွန်တော်စောစောပြောရတဲ့အတိုင်းပဲတည်မှာသူကဘာဖင်ကရောက်လာရဆိုရှင်ကျွန်တော်တို့ကမလိုဘူးလားဆိုလိုရောလိုရောကွာတည်မှာနည်းနည်း quality ရှိရကစားသမားစာကအရင်နေရာမှာလိုလားဆိုလိုတယ်ဒါပေမဲ့ကျွန်တော်မြင်မှာ Vieira ရောက်လာတည်ကြတဲ့အတွက်ကြောင့်ဘာဖင်ဟာကိုကျွန်တော်တို့ခေါ်မယ်မထင်တော့ဘာလို့တွက်ကြည့်မယ်ဆိုအရှိတန်းနေရာမှာ Jesus ရှိရဲ့ NKDR ရှိရဲ့နှကောင်းပေါ့နော်တဲ့ဝင်းညာမှာမာတင်နယ်လီရှိရယ်စမစ်ဘူးရှိရယ်ဟိုင်ဝင်းညာမှာစာကာရှိရယ်ပီပီရှိရယ်နော်ပြီးတော့ဒီဝင်းလက်အတက်ကင်းညာမှာဟိုအိုဒီဂက်ရှိရယ်ဗီယရာရှိရယ်အဲ့မှာ8နေရာဖြစ်နေပြီကွာနော်အဲ့မှာကျွန်တော်တို့ right wing ညာမှာထပ်ပြီးတော့ဟိုဗီယရာလည်းကစားလို့ရတဲ့ညာမှာထပ်ပြီးပီပီလည်းရှိနေတဲ့ရောက်ထပ်ပြီးတော့ကျွန်တော် Rafinha ကိုခေါ်မယ်လို့ကျွန်တော်မထင်တော့တလားဆိုတော့ဟိုကျွန်တော်ပြောရဲ့ Rafinha နဲ့ Martinez ဆိုရင်တော့ကျွန်တော်ထင်တာတော့ Martinez ပဲရောက်မယ်လို့ထင်တယ်ဆိုတော့ဆူပါဆိုတော့ကျွန်တော်တို့ဒီတန်းနေရတကယ်မှန်ပဲဆိုတော့နှစ်កောင်လုံးရောက်မှာပေါ့တဲ့ပဲဒီ Rafinha ဟာတန်း90နော်ပြီးတော့ Jesus ကိုတန်း90အမှန်ရင်တရားဖြစ်နေပြီနော် Lisandro Martinez ကို35 40လောက်နဲ့ပေးရမယ်40ပဲထားလိုက်ပါအမှန်တန်း140 Tillman ကို35တန်းလောက်ပေးရမယ်ဆိုတန်း185တန်းနော်အဲ့ဒါပြီးတော့ကျွန်တော်တို့ဗာလဲဟိုကောင်
နေပါဦးဖီဗျူဗီယရာကိုပေးထားတာတက်မှာ35တန်း30ပါ155တန်း200ကျော်ကျော်လေးဟဲ့အဲ့လိုမျိုးအိတ်9កောင်လောက်ကတော့တကယ်တော့ဒါအားလုံး if everything goes to plan တကယ်လုံးဝ606 signing ဘာဖြစ်မယ်ဆိုတော့အဲ့လိုပုံစံမျိုးသွားမယ်လို့တော့တန်းတော့ထွက်နေပြဆိုတော့တန်း200ကျော်ဖြစ်နိုင်လားဆိုတော့ကျွန်တော်တော့မထင်ပါဘူးအဲ့တော့သုံးမယ်လို့လည်းမထင်ဘူး concrete ဘာလို့ဒါပေမဲ့ဖြစ်နိုင်ဆုံးကကျွန်တော်ဆိုတော့ပြောရဲကစားသမား3កောင်တက်ခွန်ပါတိလားကန်ကောင်းရင်ကျွန်တော်နူနိုဘာလို့လုံးပိုးနိုင်တဲ့ရောင်းထွက်တဲ့ဘာညာဆိုရှင် Lisandro Martinez ကိုမယ်လို့ထင်တယ်အဲ့ကျွန်တော်မနေ့ကလည်းကျွန်တော်ဒီ squad building လုပ်တဲ့ဥစ္စာမှာကိုယ်ထင်မြဆုံးနဲ့ပြောပြပါတယ်ဒါ YouTube channel တွေတက်လို့ပြရအောင်ပြောချင်တာကတည်မလားခေါ်မှာ striker Jesus ခေါ်မယ် Ingetia တက်တန်းတို့မယ်နော်ဒီ Fabio Vieira ခေါ်ထားမယ် Saka နေရာနဲ့ဒီဟာ Odegaard နေရာအရင်ကစားလို့ရရအောင်လို့နော်ပြီးလို့ရှိရင် Tielemans ခေါ်မယ်ပြီးရင်ကျွန်တော်တို့ဒီ၄အောင်ရှိပါတယ်နော်ပြီးလို့ရှိရင်ဗာလဲဟာ left back နဲ့ center back နဲ့ဒီအဖက်နဲ့ကစားနိုင်တဲ့ Lisandro Martinez ခေါ်မယ်အဲ့တော့ NKT ကပေးလိုက်လို့ရှိရင်ကျွန်တော်တို့ကစားမသစ်၄កောင်ကွာเนาะမနေ့ကဒီလုံးနေနဲ့ပြန်ပါလာမဲ့កောင်စာလီပါရှိမှာဆိုကစားမသစ်၅កောင်မနေ့ကတည်းကျွန်တော်နေနဲ့ပူပြီးတော့ဒီထွက်သွားရဲ့ကစားသမားဖြစ်တဲ့တင်မှာလာကာဇက်တို့ဘာလို့အများကြီးပူကာမီရပြဆိုတော့စိုးပေါ့အဲ့လိုပုံစံလေးဆိုတော့ကျွန်တော်တို့နေနဲ့ top 4ကိုတေချာလေး challenge လုပ်လို့ရမယ်လို့ထင်တယ်ဒီနီးပြားနဲ့ရောမပြောလို့ဒါပေမဲ့ဒီလိုကစားသမားမျိုးရရှိရင်တော့ကျွန်တော် top 4ကိုရတဲ့နေလို့ထင်တယ်နီးပြားနည်းနည်းလေးကောင်းတယ်ဆိုလို့ရှိရင်ပေါ့လေဆိုတော့အဲ့ဒါပါပဲဗျာနော်ကျေးဇူးများကြီးတင်ပါကြည့်ရှုပေးလို့ရအောင်ဒါကတော့ကျွန်တော် Arsenal Transfer News Update ဒီပေါ်ဒီတင်ပါအစီအစဉ်လေးဖြစ်ပါတယ်ဆိုတော့ကြည့်ရှုပေးလို့ရအောင်ကျေးဇူးများကြီးတင်ပါအဲ Don't forget to like and share this video ပြီးရင်ကျွန်တော် channel လေးကို subscribe လုပ်အောင်ပြောကြည့်ပါနော် See you guys later bye bye